치유마제는 Oh.
塞的那个鸡巴把你弄了，这种一样细的你呀，那个不能，这种不给你塞到别人面前的。哦，哈利路亚！但是爸爸，这种年龄是不够了，真的不给你塞，你塞别到咱那块去嘛吧。这种不拉的不上，你塞别到咱，那个不弄了，这种不蹲的，你塞别到咱那块去嘛吧。我的妈的，西呀妈呀妈！这都也打算来着。
한 부위안에 실세네 그는 분일만 피하는 게 아니라고 양궁마 대노 뒤장무 주바용 비례가마 지나가 이리와 그림유 이지 대노마 대노스야 롱리에 챔치바이 에아리 양궁마 대노 뒤장무 수비로 ပါပါလေဘာလို့အဲ့မှာအဲ့လိုဘယ်လိုမှလဲသဘောမပေါက်ပြီးဘူးလို့ပြောရမလားအားမပေးဘူးလို့ပြောရမလားဆိုတော့လူရဲ့ကျွန်တော်ကိုဟိုကလေးမျိုးပါပဲဆက်နေစစ်ချင်တာပေါ့တကယ်ကျွန်တော်ရဲ့ယူပိုင်ကရန်ကုန်ဖြစ်နေတော့ရန်ကုန်ကိုမသွားလို့လည်းမဖြစ်တော့ချင်းချင်း เออหนอจีนี่สิมาเต็มเปียรอโลวานอซูเค้ามาไปสันตะตองชื่อบ่บ่าเด้ตะตองบ่ชื่อมาตั้วแน่เด้เออจนแล้วเต็มหนอลูกชื่อซีเวเลยพี่ออไปสันตะตองตั้วชื่อออมาจีเดียวโอซูมาเดียวว่าจนเราไปสันตะตองชื่อไปเลยเอริโรงอ่ะทองกวยอันเนี่ยเสร็จๆคนคนเนี่ยเราลงอ่ะ ပိုက်ဆံတတောင်းဆိုတော့တော်များရောက်ပါမယ်လို့ရှားရီတတောင်းကိုနောက်အသိန်းတော်လူကြီးစီးပြီးပျက်လိုက်တော့သူဟာဆရာလေးပိုက်ဆံတတောင်းရပြီဆိုတော့ငါတို့ကတိတိုင်းတော့ပောက်ခွင့်ပြရမယ်ဆိုတော့အားနဲ့ခွင့်ပြလိုက်အားလေးပိုက်ဆံတတောင်းနဲ့ရန်ကုန်မှာအသိန်းတော်တည်ထောင်မယ်ဆိုတော့သူတို့စဉ်းစားကြရော မန္တလေးကိုရောက်လာတယ်။မန္တလေးရောက်မှာမန္တလေးမှာသူတို့ဘူမိုးထောင်ပေါ်လို့ပြီးမှာတဲတယ်။ဒါတော့ဘူမိုးကဒီမှာတပတ်လောက်အချိန်ယူပြီးတော့ခရူစေးလို့ရအောင်တဲ့။ကျွန်တော်လည်းလုံမလေးလို့ပြောရင်လည်းခရူစေးလို့ကြတယ်။လုံရင်လုံရင်နဲ့အဲ့မှာစနေနေ့မနေ့စက်တနေ့မှာ တတိယမှာကြီးညာလာတယ်ခုနှစ်ဆယ်ငါးချက်တန်နေနှစ်ဆယ်ငါးချက်တန်နေတရဝင်ငွေအဖြစ်ကနေရဆိုင်းလိုက်ပါတယ်ဆိုတော့ကြီးညာပါလေရောကျွန်တော်အတင်းရန်ကုန်မှာတင်းတော့စဖို့ဆိုပြီးတော့ချီးလာတဲ့ပိုက်ဆံတောင်းကချက်ကိုပြစ်သွားတယ်တည်သွားပြီသုံးလို့မရတော့ ตะเป้ตะขั้วตองมาเวลงไม่ได้อ่าเนี่ยหาบาเสร็จลงอ่ะมันกูไม่ติดหรอกฉันก็เลยปู่อ่ะมาเลยไม่อาบิอาไม่บิเท่ากันเนี่ยหนูเลยไม่ชื่อเท่าแม้บาเนี่ยกระดิ้งนี้เนี่ยหนูเลยไม่ชื่อหรอกไอ้มาตองนี่ทุกข์ยกพี่รอยางกงยกเนี่ยไอ้งาแม้ไปสันนี่อกုံลงก็ ติดตัวไปสออันนั้นก็ตลอดชีวิตทุกข์ยากแล้วยอดดาเนี่ยบาผิดแล้วสอเบลูโลมาอามังก็ไม่ได้แล้วกูมูโลเนี่ยไอ้คันตะคันเนี่ยมาเลเมียวพี่แล้วสุตองพี่แล้วนี่เนาะพยานเนี่ยก็ไอ้นี่ญาติมาจนว่าเนี่ยเหมี่ยวเล่นชิงกุมเนี่ยญาติอะเต็นเนาะกูมาซ่าเลยสอพี่แล้ว ชีกิตาไตปัจจันตมามังกูกูชี้ลาได้ปัจจันนาสึกกูผิดตัวတော့ไอ้มาตลอดชีวิตวันเนี่ยปัจจันเนี่ยยกขึ้นอยู่สุตองเลยจริงๆบาเซลโลโลเซลโลยามาไม่ติดเลยจริงๆพยาธิการที่จันไปนี่ตรุสรังเปล่าล่ะบาเนี่ยเอ้อเราอะมาเตคันที่ตะเซเน6มาเตคริอุนคันที่ตะเซเน6 อันนี้เสร็จชิดไปอีเจ้าปอมางะอะเต็งกูมาดิสอบนี่ถั่วเต็งกูมรณานายงานนี้ตะกาลุติมะไหลยาอันนี้อีเจ้าปอมาเนี่ยนับประกาวิญญาณอีเจ้าปอมาเนี่ยนับประกาอีเจ้าปอมา
ီကြောက်ပေါ်မှာဆိုတော့ပဲထက်ခါသေးလေးလေးပြောတာကျွန်တော်လည်းဟာပါလေးကိုရောငါအတင်းတော့ငါဘယ်မှာတိဆောက်မယ်လို့ပြောတယ်လေပိုက်ဆံပေါ်မှာတိဆောက်မယ်လို့ငါပြောလို့လားတဲ့ဟာကိုရောမပြောပါဘူးငါအတင်းတော့ဤကြောက်ပေါ်မှာဤကြောက်ဆိုတဲ့ယေရှုခရစ်တော်တည်းရောကြောက်ဖြစ်ပါတယ်အာမင်အာမင်ငါတင်းတော်ကိုပိုက်ဆံပေါ်မှာလို့ငါတကယ်မှမပြောဘူးကြောက်တည်းရောတော်ယေရှုထာဝရကြောက်ယေရှုကခဏကြောက်တာမဟုတ်ထာဝရကြောက်ဖြစ်တယ်ဟာလေလုယအာမင်ခဲအဆက်ဆက်မပြောင်းမလဲတည်ရှိတော်ကြောက်ဒီယေရှုသားရင်းဖြစ်တယ်သူဒီတင်ချင်းကိုအောင်တော့အသက်ရှင်တော့ကြောက်ဖြစ်တယ်အာမင်အာမင်ဤကြောက်အဲ့နေရာကိုဒီပိုက်ဆံနေတည်သွားတာနဲ့ဒါစစ်အငင်းနေတယ်အိုးပထမရာစုညစ်တုန်းကတမန်တော်ကြီးဒီခက်တခါတော့ကသူတို့ဒီရဲ့အသက်တာမှာအတင်းတော်ဒီအများကြီးသူတို့တိဆောက်ခဲ့ကြရတယ်။အဲ့ဒီတမန်တော်ကြီးတွေကပိုက်ဆံဘလောက်များများရှိခဲ့လို့လဲလို့ကျွန်တော်မေးပါတယ်။အမှကျွန်တော်စဉ်းစားတော့ဝိညာဉ်တော်ကျွန်တော်ကဖွင့်ပြရဲဆို။ဘာပြောလဲဆို။ဩ။တမန်တော်ကြီးခက်တုံးကအတင်းတော်များကြီးတိဆောက်ပြီမဲ့။သမန္တော်ရီကအသေးတွေမပါဘူးသူတို့တွေကပါလေပညာတတ်တွေတော့မဟုတ်ပါနဲ့တငါရီအများကြီးတငါရီတွေပဲကျက်လူနေစုပြီးဖြစ်တယ်ဆရာဒီလူနေစုဖြစ်တဲ့တငါရီတွေဖြစ်တဲ့သမန္တော်ရီအပြင်အသေးတော်များစွာဖြစ်ခဲ့တယ်ဆိုရင်သူတို့မပိုက်ဆံမရှိဘူးအစစရင်းနဲ့ပါတော့တရိယာလေဆိုတမန်တော်ဝတ်ထုတဲမှာပေတရုနဲ့ယောဟန်ကစုတောင်းမှုယေရုရှလင်ဘိမှန်တော်ကိုရောက်လာကြတယ်အဲ့ဒီတက္ကနာမှာထိုင်ပြီးတော့တောင်းစားနေတဲ့တောင်းစားချီမစွမ်းတန်တဲ့တောင်းစားလက်ပြတ်နေတနာပါတနာပါလို့လက်ပြတ်နေအဲ့ဒီပေတရုနဲ့ယောဟန်ကတက္ကနာလေဆိုတော့ဘာမှလည်းမရှိဘူးတော့အဲ့တရားကားကိုပြောလိုက်တယ်။နင်းကိုငါတို့ပြီးဘူးငါတို့မှာရွှေငွေဘာမှမရှိပါဘူးလေ။ဒါမဲ့ငါတို့ရှိတဲ့အရာကိုနင်းကိုငါတို့ပြီးပြီ။ငါ့ကိုကြည့်ပါ။ကြည့်ခိုင်းလိုက်။ငါတို့ရှိတဲ့အရာကနာဇရီသားယေရှုဖြစ်တယ်။နာဇရီသားယေရှုနာမ၌ငါတို့ကိုကြည့်ပါ။ကိုသူကကြည့်တယ်ကြည့်လိုက်တဲ့အခါမှာဘရုံးမင်းကိုပြီးဖို့ရွှေငွေအတပြာမရှိဘူးဒါပေမဲ့ငါတို့မှာရှိတဲ့အရာဖြစ်တဲ့နာဇရီသားယေရှုနာမ၌ထလမ်းလျှောက်ဆိုတော့အမိပေးတဲ့အခါမှာဘုလိုရဲ့ချီးမြှင့်စီဒီအာသာပြီးတော့ချစ်ချင်းခုန်ပေါက်တော့ဘုရားရှင်ကိုစာချီးမွမ်းလိုက်တယ်အာမင်အာမင်အဲ့လိုအဲ့ဒီလူကအသက်40လောက်ရှိတယ်နိပောင်းလေးစေလုံးလုံးမွေးကလေးကချီမစွမ်းတန်တဲ့လူမနေ့မနေ့ကျရင်လူတယောက်ကထမ်းပြီးတော့ဂျေရုဆလင်မိမှန်မှာတောင်းစားဖို့ချတာရဲ့ညက်ညက်ကပြန်ခေါ်သွားတယ်ဆိုတော့အဲ့ဒီဂျေရုဆလင်မိမှန်တော်ကိုလာလာဆူတောင်းတဲ့လူတွေကနိပောင်းလေးစေဆိုတော့လူတွေကတော်တော်တီးတော်တော်များများတီးပြီးတော့ဒီလိုအမေဒီလိုချီမစွမ်းတန်တဲ့လူတယောက်ကအမြဲတမ်းပဲတောင်းစားနေတဲ့လူတွေအခုကကိုပေါ့ပြောပြောချင်းမနေဆိုတော့လူကြီးကတိတာပေါ့တိတော့အန်အာပရက်ရှာဟာဒီလူကြီးချင်းမစွမ်းတဲ့ဒရောင်းသားကြီးမဟုတ်လားဘလို့ကိုပေါ့ပြောပြောချင်းမနေတာလေလူသားကအန်အောင်ပြောကြည့်ကြတယ်ကြည့်ကြတဲ့အခါမှာအချင်းချင်းပြောကြတယ်ဘုရားတငါတယ်ကြီးညောင်းလေဘုရားတငါတယ်ကြီးညောင်းလေဆိုပြီးတော့ဗီတယုနဲ့ရောက်အောင်ပဲတင်ညူတထူထူနဲ့ငေးကြည့်နေကြတယ်အဲ့လိုပီတီယူနဲ့ရောက်ငေးကြည့်ပေါ့ဝိုင်းပြီးတော့အန်တန်တော်နဲ့ကြည့်ရပါ
မိတရွအဲ့ဒီလူတို့ပြောတယ်ဟေးယမှုကိုငါတို့ကလုပ်တယ်ထင်ပြီးတော့မင်းတို့ကငါတို့ကိုပဲငေးချနေတယ်ဟုတ်လားယမှုကငါတို့လုပ်တာမဟုတ်ဘူးနင်တို့ကလူဝါကားတိုင်းမှာကွန့်မြတ်ပြီးတော့တတ်လိုက်တဲ့ထိုနာတဲ့ပြုသားယေရှုရဲ့နာမ၌ဤလူအားဖြင့်ခုပေါက်တော့ပြောချင်မှန်းဖြစ်တယ်အာမင်ခင်ဗျားတို့လည်းပဲနောင်တရပါခင်ဗျားတို့ကသူ့ကိုလေဝါးကားတိုင်းမှာတတ်ပြီးတော့ကွံ့မြက်လိုက်ပြီမဲ့သူဒီကဲတင်ချင်းချင်းဖြစ်စီချင်းအလို့မှာဗျာခင်ဒီသူ့ကိုတေချင်းကနေထားမြောက်စီပြီခင်ဗျားတို့လည်းအပြစ်နောင်တရပါယေရှုကိုလက်ခံပါလို့ဖိတ်ခေါ်တဲ့အခါမှာအဲ့ဒီနေရာအဲ့ဒီနမိတ်လက္ခဏာကြောင့်လူပလျောက်ယုံကြည်သူဖြစ်တာလေလို့ကျမ်းစာမှတ်တမ်းတင်ထားလဲဆိုရင်လူငါတော်ဖြစ်တယ်အာမင်အဲ့ဒီနမိတ်လက္ခဏာတစ်ခုကြောင့်ယေရှုကတော့မုံလလလဝါးကားတိုင်းမှာကွန့်မြစ်ပြတ်တက်လိုက်တဲ့သူအယောက်9000နောင်တရတော့ယေရှုခရစ်တော်ကိုကယ်တင်ရှင်နေတဲ့တခါလေးနဲ့ဖြစ်တယ်အာမင်အဲ့ဝိညာဉ်တော်ကိုကျွန်တော်ဖွင့်ပြတော့ဟုတ်တယ်ဒါကြောင့်ဝိညာဉ်တော်ကျွန်တော်ပြောတယ်ခင်ဗျားလိုအပ်တာကအဓိကပိုက်ဆံမဟုတ်ဘူးအဓိကတန်ရှင်သောဝိညာဉ်တော်ရဲ့ဗိတ်သိက်ခြင်းဖြစ်တယ်အာမင်တန်ရှင်သောဝိညာဉ်တော်ရဲ့ဗိတ်သိက်ပေးမှုအောင်မှာတကူကြီးတော်နာဇရမြို့သားယေရှုရဲ့နာမကိုဆွဲခံပြီးတော့ကြီးမားသောအမှုတွေကိုဖြစ်စေဖို့နံပါတ်1အရေးကြီးဆုံးဖြစ်တယ်။ပိုက်ဆံကနံပါတ်1မဟုတ်ဘူး။အဲ့ဒီဗိတ်သိက်ခြင်းသာလာမယ်ဆိုရင်ပိုက်ဆံကနောက်မှလာမှာတည်း။ဟာလေလုယာ။အာမင်။အဲ့ကျွန်တော်အော်ကိုရောကျွန်တော်မားပါပြီ။ကျွန်တော်မားပါပြီ။ပိုက်ဆံနည်းနည်းလေးရှိရင်ပျော်သွားတယ်။ပိုက်ဆံမရှိရင်စိတ်ကချောနေကြသွားတယ်။ကျွန်တော်ကမတိမတာနဲ့ယေရှုပေါ်မှာတည်တယ်လို့ကိုကိုထင်ပေမဲ့ယေရှုပေါ်မှာမဟုတ်ပဲနဲ့ပိုက်ဆံပေါ်မှာတည်မိတဲ့လူတယောက်ပါလားဆိုတော့ကိုအမြင်မှနဲ့မြင်လာတော့နောက်တကြီးစွာနဲ့ကျွန်တော်ယေရှုတည်တော့မနေ့ယနေ့နောက်ကာလမှာပြောင်းလဲတော့ထာဝရတည်တော့ကြောက်တည်တော့ယေရှုပေါ်မှာကျွန်တော်တို့ယက်တည်ဖို့ရရလူတော်ဖြစ်တယ်အာမင်အာမင်ဒါကြောင့်ဒီနေ့ဒီဩစတြေးလျနိုင်ငံဘတ်မြူမှာဒီတော့စားတော့မေးဆိုတဲ့အခါမှာ followers ပါ assembly ဆိုတဲ့နာမည်နံပါတ်1အရေးကြီးဆုံးမဟုတ်ပါဘူးလုံးဝအရေးမကြီးပါဘူးအရေးကြီးတာယေရှုသားလေးဖြစ်ပါတယ်အာမင်အာမင်ကျွန်တော် followers ပါလည်းအရေးမကြီးပါဘူး AG လည်းအရေးမကြီးပါဘူး Baptist လည်းအရေးမကြီးပါဘူး Methodist လည်းအရေးမကြီးပါဘူးဒါရရမဲ့ချင်းတို့မဲ့လို့ရတဲ့နာမည်တွေပါအရေးကြီးတာတယောက်စီတိုင်းရဲ့ယုံကြည်ခံယူချက်ပြီးယေရှုတည်တော်ကြောက်ပေါ်မှာယက်တည်ဖို့နံပါတ်1နဲ့မရှိမဖြစ်တူအပ်ဆုံးတော့ရတယ်ပါလေအာမင်အာမင်အကြံကျွန်တော်ယေရှုကပြောတယ်ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်တယ်အာမင်အာမင်ဒါကြောင့်အဲ့ဒီညာဝိညာဉ်တော်ကျွန်တော်ကိုကောင်းကောင်းသွန်သင်တာနေငါငါယေရှုပေါ်မှာတည်ပါငါယေရှုလက်နဲ့တည်းမှာရှိပြီနင်းလည်းငါပေါ်မှာတည်ပါငါလက်နဲ့တည်းမှာရှိပြီးတော့ယုံကြည်ခြင်းနာခံတဲ့ချက်နဲ့ပဲတွားပါငါတင်းတော်ကိုငါတည်ဆောင်မယ်အာမင်ဤကြောက်ပေါ်မှာငါတင်းကိုငါတည်ဆောင်မယ်အင်္ဂလိပ်လို Up on this rock I will build my church I will build my church ငါအတင်းကိုငါတည်ဆောင်မယ်ဆရာအဲ့ဒီမြတ်ဝိညာဉ်တော်ကျွန်တော်ကိုပြန်တယ်တင်ခါစားဒုတိယကပါလေဆရာငါအသိကိုငါတီဆောက်မယ်မူတော့ငါအသိကိုလည်းတီဆောက်လို့မရဘူးလေငါအသိတော်ကိုငါတီဆောက်ရလို့မရမှာဖြစ်တယ်ဟာလေလုယာဆရာကျွန်တော်ဒီနေ့ဆွေးနွေးတာနံပါတ်1ကဒီမှာကိုပင်ရှိရမှာမရှိဘူးနော်ဟုတ်ကဲ့ကြောက်ပေါ်ယေရှုတည်သောကြောက်ပေါ်မှာရှိရတယ်
နံပါတ်2ကဘယ်လိုတည်ဆောက်လဲငါတည်ဆောက်မယ်ယေရှုတည်ဆောက်တော့တယ်လို့ပြောဒီကျွန်တော်အဓိကတော့ပါလေ။ဟုတ်ကော။မာသဲ76ဆက်ရှိနော်။ Okay ခင်ဗျာ။ဆိုတော့နံပါတ်1ကအရေးကြီးတဲ့အချက်ကဘာလဲ။ယေရှုကိုယ်တိုင်ကတည်ဆောက်တော်အသင်းတော်ဖြစ်မယ်။ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မယ်။မုတော့ငါအသင်းတော်ကိုညာတည်ဆောက်လို့မရဘူး။ငါပဲတည်ဆောက်မယ်။တနည်းအားဖြင့်အသင်းတော်တည်ဆောက်တယ်ဆိုတော့ဘုရားရဲ့နိုင်ငံတော်တည်ဆောက်ခြင်းပဲ။ဒါဘုရားရဲ့အလုပ်ပဲ။ဖျားရဲ့ဝိညာဉ်အတိုင်းညကျွန်တော်ကောင်းကောင်းမွန်မွန်ရှင်းရှင်းလင်းလင်းတော်တည်တဲ့အရာကဖျားအလုပ်ကိုလူကဝင်ရှုပ်လို့မရဘူး God's business must be doing by God only ဖျားရဲ့အလုပ်အငန်းတာကိုဖျားပဲလုပ်လို့ရမယ်လူကတော့တော့ဝင်ရှုပ်လို့မရဘူးဖျားလုပ်တဲ့အရာလေးဖြစ်တယ်အကြောင်းလူလုပ်တဲ့အတင်းတော်မဟုတ်ပဲဖျားလုပ်တဲ့အတင်းတော်ဖြစ်လာနံပါတ်1ယေရှုပေါ်မှာတည်တော်တဲ့တော်ဖြစ်ဖို့နံပါတ်2ကယေရှုကိုယ်တိုင်ကတည်ဆောက်တော်တဲ့တော်ဖြစ်မယ်တင်းတော်အစရာယေရှုတည်ဆောက်တော်တဲ့တော်ဖြစ်မယ်ဥပမာတခါတချို့လူတွေကဟာငါတင်းတော်မှာလှုပ်လာအယံမောရဲ့กว่าတယ်အယံကျူစားရဲ့กว่าအယံဖိုးခပေးရဲ့กว่าအယံပေးစပ်ရဲ့กว่าအဲ့လိုမျိုးကတတိတကယ်တမ်းကျတော့ဟုတ်ရင်လည်းဟုတ်ပါဘူးသူတို့ကြိုးစားတာတော့မဟုတ်ဘူးလို့ပြောတော့ဒါပေမဲ့လူကြိုးစားမှုနဲ့အဖြစ်လာဘူးဘုရားသခင်ကိုယ်တိုင်ကတည်ဆောက်ပါတဲ့တော့အခိုင်အမာတော့တင်တော့ဖြစ်လာတာဖြစ်တယ်အာမင်အာမင်ဒါကြောင့်ဘုရားရဲ့အတင်းတော်ကြီးဆိုတာလူတည်ဆောက်မှုနဲ့မရဘူးလူပိုက်ဆံရှိတိုင်းလည်းဖြစ်လာတာမဟုတ်ဘူးလူများတိုင်းလူနည်းတိုင်းလည်းမဆိုင်ဘူးဘုရားသခင်ကိုယ်တိုင်ကသူ့လက်တော်နဲ့တည်ဆောက်လာတော့အတင်းတော်ဖြစ်မှာခိုင်ခတ်တည်မြဲတော့ဘုရားရဲ့ဘုန်းတော်ကိုတည်ဆောက်တော့အတင်းတော်ဖြစ်တာမှာရှိတယ်အာမင်အာမင်အကြောင်းတကားကကျွန်တော်တို့ဟိုအတင်းတော်ကြီးဖြစ်လာတဲ့ကောင်မှာကျွန်တော်တို့ဟိုမာတတကသတိမထားရင်ဟိုလူများလို့ခေါ်နာရှိတယ်လို့လူလူနေရင်ခေါ်နာနေတယ်လို့လူဖြစ်တယ်ပဆံမြိုင်ပူတော့ယင်ကောနိုင်တယ်ပဆံတိတ်မရှိရင်လည်းအားငယ်တယ်လို့ဆက်မယ်အဲ့လိုမဟုတ်ရပါဘူးယေရှုအပေါ်မှာတည်ပြီးတော့ယေရှုကိုယ်တိုင်ကတည်ဆောက်တော့အတင်းတော်ဆိုရင်နဲတာညာတာပဆံတောင်းမတောင်းတာနမတင်မဝင်လေယေရှုအဓိကပါလာတော့တင်းတော်ဖြစ်ဖို့ပထမအခြေခံလိုအပ်ချက်ဖြစ်ပါလေဟာလေလုယာအဲ့လိုပဲလေအခုကျွန်တော်အဲ့ဒါဘုရားကပြောတာမုတော့ငါ့အလုပ်ကိုနေလို့လို့မရဘူးချိုးစားမနေနဲ့ဖြစ်ပါဘူးငါ့အတင်းတော်ကိုငါပဲတည်ဆောင်မယ်ဟာလေလုယာနေကငါဖြစ်တဲ့ယေရှုပေါ်မှာဒီပါငါ့အတင်းတော်ကိုငါတည်ဆောက်သွားရင်အာမင်နေကယုံကြည်ချက်နာခံခြင်းနဲ့ပဲငါလုပ်ခိုင်းတာပဲလုပ်ပါအဲ့ဒါအားကြောင့်ကျွန်တော်အခုဒီနေ့နားလေတာကဒီနေ့ထိ25နှစ်ရှိပြီဒီဖွင့်ပြချက်ခံခဲ့ရတာ25နှစ်ရှိလာပြီဆိုတော့ဒီ25နှစ်လုံးလုံးခီးကိုကျွန်တော်နောက်ပြန်လက်ကြည့်ရပါမယ်။ရန်ကုန် Full Gospel Assembly ဆိုရင်ကံဘက်ဆိုရဲစင်ရိုင်းရဲ့ကွတ်မှာလူ9ယောက်နေစားရတယ်။ကျွန်တော်နဲ့ကျွန်တော်အမျိုးသမီးအပေါင်းပဲနောက်ထပ်3ယောက်နေဆိုတော့အားလုံး9ယောက်ပါကျွန်တော်ငါးယောက်နဲ့စခဲ့တဲ့တခြင်းဆိုတိုင်းဂီတာသလုံးတန်ကြားတိုင်းပေါဝင်ချင်ရဲ့ဂေးပေါမှုကိုခံရတယ်။ပ
ဝန်ကျင်ရဲ့စူပူချိန်ပေါင်းမှုကိုခံရတယ်။ဂဲနဲ့ပေါက်တဲ့တုံးနဲ့တာလာတဲ့ဓာတ်နဲ့ကျွန်တော်ကိုရိုက်ဖို့လာခဲ့တဲ့အချိန်ကြီးမနှဲပါဘူး။တော်တော်လေးတင်းငွေတွေနေတိုင်းဆိုရင်ချောင်းရုံတုံလုပ်ခဲ့ရပါတယ်။အဲ့ဒီကြားရတဲ့မြေကြီးမြေခွက်နဲ့အားငယ်မှုနဲ့ဆလာခဲ့တဲ့ရန်ကုန် Focus ပဲ Assembly တင်းတော်လေးရဒီနေ့25နှစ်ခီးဒါတခြားလုံးမပြလက်ကြည့်ရတာဒီနေ့ဆိုရင်9ရက်နေ့ဆိုတော့ 5,000 နီးပါးဖြစ်လာပါပြီအာမင်ဆောဒီနေ့ဒီနေ့ဆိုရင်လူတွေလာတယ်ရေပတ်ဆိုလူတွေပြည့်ရှင်နေတာပဲဒီဘက်ခန်းမှာလည်းလူပြည့်ဟိုဘက်ခန်းမှာလည်းလူပြည့်ပြည့်ရှင်ပြီးတော့တခါရဲထိုင်စီရတော့မရှိအောင်လူတွေမတည့်ရပြောလာလာကြသူစဉ်၃နာရီတော့ဘတ်စကတ်တူရဲ့စီပရော်လာတယ်။အပတ်တိုင်းလို့ထိုင်ကုန်တော့ကောင်းရနိုင်တာမဟုတ်ဘူးလာလာနေကြတယ်။ရှင်းရှင်းဘာဖြစ်လို့လူတွေဒီလောက်ကောင်းလာရလဲ။ကိုကိုတကောအားလို့ကျွန်တော်ဘာလို့လိုက်လို့လဲ။ကျွန်တော်ကဘာမို့ဒီလူပဲဒီတိုင်းပဲစကားပြောတာပဲတော့ပဲရှိတယ်။ဘာမှလွတ်တတ်တာလည်းရှိတယ်။ဆရာနောက်ဆုံးဒီ25နှစ်လုံးလုံးပြန်ကြည့်ရအောင်။ယေရှုကပြောတယ်ငါအသင်းကိုငါတည်ဆောက်မယ်ဆိုရယ်ယေရှုကသူ့အသင်းကိုတည်ဆောက်ပေးလို့ဒါဒီနေ့ပြလို့ဖြစ်နေတယ်ဆိုတော့လုံးဝလုံးဝဖခင်ရဲ့လက်တော်မြင်ခဲ့တာဖြစ်ပါတယ်အခက်ခဲမရှိခဲ့ဘူးလားများစွာရှိခဲ့တယ်အတိတ်ကမရှိခဲ့ဘူးလားများစွာရှိခဲ့တယ်ပတ်ဝန်းကျင်ကပြောင်းပြီးတော့ကြောက်ခဲနဲ့ပေါက်တယ်ပြောင်းပြီးတော့ဒုံနဲ့ဓာတ်နဲ့လာတယ်ရက်ွက်ကကျွန်တော်တို့ဘက်မှာယက်တီနဲ့စားကျွန်တော်တို့ကိုကြောက်ခဲနဲ့ပေါက်တဲ့လူတွေကိုတော့ကိုများတဲ့အကြောင်းတို့ဘက်မှာပဲပါတော့ကျွန်တော်တို့ကိုညနေတိုင်းတရင်းကလူတွေညနေတိုင်းဒီရက်ွက်ကလည်းအမြင်ဆုံးထွက်ပါဆိုတော့ဘုံခံချက်ကတိထိုးခိုင်းတယ်ကျွန်တော်တို့ဘက်မှာရက်တီမဲ့လူတယောက်မှမရှိဘူးသို့တော့အခုကျွန်တော်လူအနေနဲ့ရက်တီပေးတဲ့လူတယောက်မှမရှိခဲ့ပေမဲ့လူမျက်စိနဲ့မြင်လို့မရတဲ့ဘုရားသခင်ကကျွန်တော်နဲ့ယက်တီခဲ့တယ်ဆိုတော့လုံလုံကြီးကျွန်တော်တည်တည်ခံနေမှာဖြစ်ပါမယ်။အာမင်။အာမင်။ယက်ကွယ်နောက်ဆုံးယက်ကွယ်တော်မတော်နောက်ဆုံးကျွန်တော်တေဝင်လည်းဘုရားကျောင်းကြီးလည်းမရနိုင်မိကွယ်ကလည်းသာနာပိုင်နဲ့ဝယ်ဖို့မရတိုက်ခန်းနေမှာအဆင်ပြေတယ်လို့ကိုယ်ကွယ်ဝယ်ပြုတ်နေတော့အစိုးရကိုယ်တိုင်ကလည်းတေဝင်အမိန့်ပြီးတော့ရက်ခိုင်းတဲ့အခြေအနေအမိန့်ထိုးတဲ့အခြေအနေရှိပါတယ်။ဒါမဲ့အဲ့ဒီကြားရတဲ့မြေကြီးမဲ့ခွန်းနဲ့စူတောင်းတော့အားကိုးရမယ်တဲ့အချိန်လေးအများကြီးရှိပါတယ်။ဒို့တော့ဘုရားသခင်ဒီအမှန်တကယ်အသက်ရှင်တော်ဘုရားဖြစ်တယ်။ဟုတ်ပါဘူး။သူ့အတင်းတော်ဒီလိုအနောက်ရှိတဲ့အသာစီကြားရတယ်။ရက်ွက်တကွက်လုံးကမုန်းတဲ့အချိန်မှာနောက်ဆုံးနိုင်ငံတော်အစိုးရရဲ့အာဏာအမိန့်ကိုအသုံးချပြီးပိတ်ပင်ခံရပြီမဲ့လေဒီနေ့သူတည်းနေဆက်ဖြစ်ပါနဲ့။အရုံဒီနေ့ကျွန်တော်မှာပြောချင်တယ်လဲဆိုယေရှုကသူ့အသင်းတော်ကိုတကယ်တည်ဆောက်တဲ့အသင်းတော်ဖြစ်တယ်။ကျွန်တော်တို့ကယေရှုတည်တော်ကြောက်ပေါ်မှာတကယ်ရှိနေဆိုရင်ယေရှုကသူ့ရဲ့ဂတိတော်တကယ်တည်တော်ဖြစ်အောင်ဖြစ်ပါလေဆိုတော့လုံးဝကျွန်တော်ပြောရပါတယ်။ဟာလေလုယာ။အာမင်။အာမင်။အာမင်။ဆိုတော့ကျွန်တော်ကသင်္တန်း၅ထောင်နိဗ္ဗာန်ရှိမှုကမြန်မာပြည်နဲ့အနန္တတဲ့တော်တီချောင်းကိုသာသနာပြုတဲ့တော်တီချောင်းရဲ့အဖွဲ့တွေကိုစေလွတ်တော်အယောက်80ကျော်သာသနာပြုဆရာဆရာမတွေကိုကျွန်တော်ထောက်ပံ့နိုင်တဲ့ပြပောင်းကြည့်ပေးတယ်။ပြီးတော့ကျွန်တော်ရန်ကုန်အတင်းတော်မှာလည်းပဲအမှုတော်ဆောင်ကုန်89ယောက်အချိန်ပြီးလက်ခံထုတ်ဆိုဒီတန်တရားအတင်းတော်တပါ Local Church တင်းတော်တခုနေနဲ့အမှုတော်ဆောင်များဆုံးရှိရဲ့တင်တော်ဖြစ်တယ်လို့သာသနာပြုအများဆုံးလေဆေလွတ်နိုင်တဲ့တင်တော်ဖြစ်တယ်ဒီနေ့မြန်မာပြည်တိုင်းတာတခုအနေနဲ့တော့ရပ်တည်နိုင်ခဲ့တယ်အာမင်အလိုတော်ဝင်များအနေနဲ့လည်းဆိုရင်လေကျွန်တော်တို့ကတရားဝင်ငွေတွေကရက်ဆိုင်ခါစားဆိုတော့ကျွန်တော်တို့တင်းငွေတွေအလိုငွေကောက်တဲ့အခါမှာတရားရရင်အများဆုံးဒီလိုကအရန်ခက်ခဲခဲ့ပါတယ်အခုလူကြီးရဲ့နှစ်ဆယ်ဟာနှစ်တုန်းကအလူငွေတရားလုံးရခဲ့တယ်ဆိုတော့ဒီတော့ဒီနေ့ချီးစွာကြောင်းတနင်္ဂနွေနေ့တရက်အလူငွေကအနည်းဆုံး30 30 30 40
လွန်ခဲ့တဲ့အပတိစဉ်တောင်ပုံများလေသိန်းတရက်တည်းနဲ့သိန်း900နဲ့38သိန်းနဲ့ဒေါ်လာ900ကျော်ဆိုတော့အဲ့ဒါတော့20ခန်းနဲ့ခရီးမှာတော့စာချင်းတက်တင်ခဲ့တဲ့လူတွေပေါ့ခဲ့လူခဲ့တဲ့ဂျူနာတော့အဲ့ဒါတခါရခဲ့တယ်အဲ့တော့တပတ်ကျန်93သိန်းကျော်ဆိုတော့လွန်ခဲ့တဲ့ဒီတင်းကနေတော့ဆိုတော့64သိန်းကျော်ဆိုတော့အလူငွေတော့အလူတော်ငွေအရာလည်းပဲမြန်မာနိုင်ငံတိုက်တာနေတဲ့ထိတ်ဆုံးကနေပြောခင်ထားတာဖြစ်တယ်အာမင်အဲ့ဒါလေးကိုကျွန်တော်ထောက်တဲ့အခါမှာဝါကျွမ်းပြီးတော့ကျွန်တော်တို့ဒီလိုဖြစ်တဲ့ဆိုပြောတာပုံပါဘူးသူနေကြဆိုတဲ့ဘုန်းကြီးချင်းကိုပြုချင်းကိုသူ့အသင်းတော်ကိုတည်ဆောက်နေတဲ့ယေရှုကိုသာလေးပေးပါလေအာမင်အာမင်ဆိုတော့ကျွန်တော်ပြောချင်တာကယေရှုကဤကြောက်ပေါ်မှာငါ့အသင်းတော်ကိုငါတည်ဆောက်တယ်ဆိုတော့ယေရှုကိုယ်တိုင်ကတည်ဆောက်လို့ကျွန်တော်မူတော့ဒါမဆိုဘုန်းကြီးနဲ့တည်ဆောက်နေတယ်ဒီလိုဖြစ်လာမယ်လို့ကျွန်တော်လုံးဝမယုံကျွန်တော်မှသူလူတွေကိုစီးယုံနိုင်တဲ့စွမ်းသားလည်းမရှိဘူးဘာမှဆရာဘုရားအတင်းသားကအင်ကြီး900ကျော်ရှိရနေပါလို့ရှိတယ်ကျွန်တော်အတင်းသားအင်ကြီးလည်းကျွန်တော်တိတ်မသွားနိုင်ဘူးဆရာစီးယုံရည်ရမေတ္တာပြနိုင်ဘူးလူမှုရည်ရလူရကျွန်တော်ကိုအားပေးလာမင်းတို့မို့ဒင်းတော်မှာလာမို့ဆိုဘယ်သူမှလာမှာမဟုတ်ပါဘူးကျွန်တော်ဘသူအိမ်မှာလည်းတိတ်မသွားသွားမယ်ဆိုရင်လည်းမတတ်နိုင်တော့ဘူးဒီကားမြန်ပြောပြီးဆိုတော့သာအီကြီးလို့မသွားမဖြစ်အိမ်ရှင်းတော့ဒါနဲ့တောင်းရရကျွန်တော်ဆက်ဆံမကြီးအယောက်80နဲ့9ယောက်တို့ကလည်းတို့ပြုတ်နေမြေတည်တည်နဲ့တော်ကြတယ်ကြီးချက်ဆုံးဆိုတော့ကျွန်တော်ဆူရာဒီနေ့ယေရှုအတွက်တင်းတော်ကိုတည်ဆောက်လို့တောင်းရတူတည်တယ်။ဒါကြောင့်ကျွန်တော်ပြောချင်တာဘုရားရဲ့အတင်းတော်ဆိုတာဘုရားကပဲတည်ဆောက်ရပါတယ်။အာမင်။အာမင်။ငါဒီလိုလှုပ်လိုက်လို့ဆိုပြီးတော့ကျွန်တော်မှအကျိုးဆွေးဝါကျွားစရာတစ်ခွင်းမှမရှိခဲ့ဘူး။ယေရှုကတကယ်အသက်ရှင်တော့သူတင်တော်သူတည်ဆောက်နေတယ်ဆိုတော့လုံးဝကြည့်လို့ကျွန်တော်တသက်ခံရတာဖြစ်ပါနေ။ဟာလေလုယ။အဲကြောင့်ဒီမှာလည်းပဲဒီမှာရှိရဲ့အခုအတင်းတော်အစမှာပါဝင်တယ်ခင်ဗျားတို့တို့ကိုကျွန်တော်မှချင်ပါရဲ့။လူအနေနဲ့စဉ်းစားမယ်ဆိုရင်တော့အခက်အခဲတွေအများကြီးရှိနေတယ်။ဖြစ်နိုင်ဤတော့မဖြစ်နိုင်ဘူး။ဆွေကိစ္စတွေအများကြီးရှိကောင်းရှိတယ်။ဒါပေမဲ့လူအနေနဲ့မှဖြစ်နိုင်တာတွေကိုဖြစ်စေနိုင်တော့ဘုရားခင်ဖြစ်တယ်။အာမင်။အကြောင်းကိုကျွန်တော်တို့ဘုရားမှာဆင်းလည်းပဲလုံးဝအဲ့ဒီလူကကျွန်တော်တို့ဆိုရင်ကြောက်ခင်းတဲ့အပေါက်ခံရတာတော့ကျွန်တော်တို့ကိုအစမှဆိုရင်ဒုရီယဟိုကြောက်ခင်းတဲ့ပေါက်ခါစားတော့ကခိုးပြီးတော့ပေါက်ချက်ကျွန်တော်ပရင်းပေါ်ကနေထွက်ကြည့်ပြီးဆိုပေါက်တဲ့လူတွေဘုံသွားကြရတယ်။ဒါနောက်ပိုက်တဲ့လူတွေကပေါတင်ပေါက်တယ်မချောက်ဘူး။ပေါတင်မကုန်မကောင်းထုံနဲ့ဓာနဲ့လာစမ်းခုတရားတွေကိုစဉ်းလာခဲ့လူချင်းသိမယ်။ဘာညာနဲ့ပြောလာကြ။ဆိုတော့ကျွန်တော်ဆိုရင်တင်းကလူညရောက်ဖို့အရေးဆိုတော်တော်လေးအားငယ်ခဲ့တယ်။တင်းလို့ဆရာကဖြစ်နေတာတင်းကလူတွေကိုမကြုံချင်ဘူး။ပကြုံလို့လည်းမရတော့ဘူးအတင်းတော်လည်းစရက်ဇာမီရတာဖြစ်နေဆိုတော့တော်လေးကြည်ခွဲဘူးတို့တော့ဒီနေ့ကျွန်တော်ဆူတောင်းခဲ့တဲ့အရာကအဲ့တော့ကောင်ကျောက်ခင်းတဲ့ပေါ်လေးဆိုတော့ငါတို့မြူထဲပြောင်းရင်ကောင်းမယ်မြူထဲမှာငါထွက်လောက်မြင်တဲ့နေရာမှာဘာလို့ရင်တော့လူရဲကျောက်ခင်းတဲ့ပေါ်ရင်လည်းပြစ်လို့မိမှာမဟုတ်တော့ဘူးငါထပ်အမြင့်ဆုံးကိုရှင်းပါခဲ့တယ်ရည်ရွယ်ချက်ကတော့ကြောက်ခဲမှမရအောင်ဒါပါပဲအချားပါအောင်ဟုတ်ဆရာစွတောင်းနေစွတောင်းနေအဲ့ဒီမြူပြင်းမှာငါထပ်လောက်မြင့်တဲ့အခန်းလေးကိုသွားကြည့်ရတာစပေါ်တသိန်းခွဲအမကျွန်တော်ရတဲ့အလူငါတော့တရားတောင်းတဲ့စဘွားအသိန်းခွဲဆိုတော့
ဘလူဝင်မှာသူတို့မဖြစ်နိုင်ငွေတရားနဲ့ငွေတသိန်းခွဲဆိုတာကကျွန်တော်တတောင်ကြီးလိုမြင်တဲ့ပြဿနာကြီးဖြစ်လာပါတယ်ဒါပေမဲ့ဘုရားသနိုင်ပါလေလေးဆိုတော့တောင်းရင်တောင်းကြတော့တောင်းရင်ရမယ်ဆိုရယ်ဂတိတော်ကိုဆွဲခိုင်းပြီးတော့ဒလဒလဆေးရအစာရှောင်းတယ်ဆေးရလည်းပြီးတော့မရသေးဘူးနောက်သာဒလဆေးရအစာရှောင်းမရဘူးနောက်သာဒလဆေးရရှောင်းမရဘူးနောက်သာဒလဆေးရဆာလာပြီးဒလဆေးရတောင်းချင်မရဘူးဒါမဲ့တကူတော့ကောင်းတာကမရတဲ့ကြားရည်ကျွန်တော်အခုပြောချင်တာစူးကတော့မရပြီမဲ့ကောင်းရင်ယုံကြည်ခြင်းတက်လာတယ်အရှင်ကတက်ရမယ်မရတော့မဖြစ်ဘူးယေရှုရဲ့ဂတိတော်ပဲ तू ကအသက်ရှင်တယ် तू ဂတိလည်းအသက်ရှင်တယ် तू လည်းသစ္စာရှိတယ်ရလို့ရမယ်ဆိုတော့ယုံကြည်ခြင်းနဲ့ဟာမရပြီမဲ့စိတ်ကအားလုံးရှာတလားပြီးတလားဆေးရချစုပေါင်း6လကျန်မရဘူး။ဘာမှမဆိုးတော့ပြောရအောင်အဝယ်ပြီးလာတာဖြစ်တယ်။ဟာလေလုယ။အာမင်။ကိုယ့်ဘက်ကနေလက်မလျှော့တမ်းအောင်အဖြေတကယ်ပေးတယ်ဖရာတယ်။အာမင်။လက်တွေ့ညီရစေရဖရာတယ်ဖြစ်တယ်။ဟာလေလုယ။ဆိုတော့ကျွန်တော်ဆုလို့တော့ဒီနေ့ဒီမှာစပြီဆိုတော့ယုံကြည်ပါ။နံပါတ်1ဒီမှာရှိတဲ့ယုံကြည်သူတယောက်တည်းရဲ့အရာဒီချက်ကလူအပေါ်မှာမဖြစ်ပါစေနဲ့။အာမင်။ငွေအပေါ်မှာလည်းမဖြစ်ပါစေနဲ့။ပညာပေါ်မှာလည်းမဖြစ်ပါစေနဲ့။အချီးနီးပေါ်မှာလည်းမဖြစ်ပါစေနဲ့။ယေရှုပေါ်မှာတည်တော်တဲ့မဖြစ်ပါစေ။တယောက်စီတိုင်းခရစ်တော်ကိုခံယုံကြည်ပြီးတော့ခရစ်တော်ပေါ်မှာလုံးဝယက်တီရောယုံကြည်ခြင်းမျိုးဖြစ်ပါစေ။အဲ့လိုမျိုးနဲ့လာဆက်သွားမယ်ဆိုရင်ယေရှုကိုယ်တိုင်ကတည်ဆောက်ပေါ်မယ်တဲ့ဖြစ်ပါလိမ့်မယ်။အာမင်။ဟာလေလုယ။ဆိုတော့ယေရှုကိုယ်တိုင်ကတည်ဆောက်လာတဲ့အခါမှာအောင်မြင်လာရင်လေငါလို့လို့ဒီလိုဖြစ်လေဆိုတော့မပြောစရာမရှိတော့ယေရှုကလုပ်သွားတယ်။အာမင်။ဝါကြောစရာလည်းမရှိတော့ဘူး။မောက်မာစရာလည်းမရှိတော့ဘူး။အာမင်။ဘုံကြီးခြင်းဂုံပြုခြင်းအားလုံးအသင်းတော်ကိုတည်ဆောက်တဲ့ယေရှုပဲပြီးဖို့ဖြစ်လာပါလိမ့်မယ်။အာမင်။ဆိုတော့ကျွန်တော်ဒီ25နှစ်လုံးကျွန်တော်ပြန်ကြည့်တဲ့အခါမှာလူကြီးတဲ့တပတ်ကဆိုရင်အသင်းတော်မှာလူဝင်ခြင်းနဲ့လက်ခံလာလက်ခံလိုက်ပါလိမ့်မယ်။ဝင်လိုက်တာတရက်တည်းနဲ့ဘလောက်ဝင်လာလဲ60နဲ့ရှိရောစာချုပ်ကြည့်ရတော့ပါလေအလားဘုရားကြီးစိုးတော့တက်တက်ပဲလေဆိုတော့ဒါကြောင့်ကျွန်တော်ယေရှုကဒီဆောင်လာပြီဆိုရင်အသင်းတော်ဆိုတာတပြည့်ပြည့်နဲ့ဖြစ်လာမှာဖြစ်တယ်ဟာလေလုယာအစပပပိုင်းမှာတော့လူတွေတိတ်မဝင်ဘူးတို့တော့လူတွေကအယုံဝင်ကြီးရှိလာပြီလူတွေကဒါဒီငိန်တော့တင်းတော့ဖြစ်လာပြီခါယူချစ်ယုံကြည်ချစ်မနေဆိုတာတွေ့လာတယ်ဆိုရင်တပြည့်ပြည့်နဲ့ဘုရားရှင်ပို့ဆောင်လာတာတွေ့ရတာဖြစ်ပါလေအာမင်။အကြောင်းဒီနေ့ဒီမှာရှိကြတဲ့တယောက်စီတိုင်းတယောက်စီတိုင်းနံပါတ်1ဒေါင်ကြကြပြကြကြယေရှုအပေါ်မှာပဲတည်တော်တဲ့တော်ဖြစ်ပါစေ။အာမင်။ဟာလေလုယာ။အာမင်။တခါတချို့သောနေရာတွေမှာယေရှုကြောင့်အပေါ်မှာမဟုတ်ပဲနဲ့လူမျိုးကြီးကြောင့်တွေဆွေမျိုးကြီးကြောင့်တွေဖြစ်တာ။ဘုရားဖွဲ့ဒီဖွဲ့ဆိုတာမျိုးရှိတယ်။အဲ့မျိုးစင်တော့အစမှာတော့ဘုံဘုံတိုင်းတိုင်းဖြစ်ပေမဲ့မကြပါဘူးပြဿနာတွေနဲ့လွန်းချုံလာပြီးတော့ဝန်းနစ်ချီခွဲဝဲရတယ်တွေ့ရပါတယ်။ဒါကြောင့်ဒီမှာလာကြတဲ့ယုံကြည်သူတယောက်စီတိုင်းနံပါတ်1အခြေခံလူတယောက်ရဲ့ထူးချွန်မှုဘာမှလည်းမဖြစ်ပါစေနဲ့လူတယောက်ရဲ့အဟောပြောကောင်းမှုမှလည်းမဟုတ်ပါစေနဲ့ပိုက်ဆံအပေါ်မှလည်းမဟုတ်ပါစေနဲ့ယေရှုတည်သောထာဝရအကြောင်းပေါ်မှာပဲယက်တီလိုသူမြင်ဖြစ်ပါစေ။အာမင်။အဲ့လိုဖြစ်မဲ့ဆိုယေရှုကိုယ်တိုင်ကသူ့အတင်တော်ကိုသူ့နဲ့သူသူ့နီးသူ့နဲ့လှပဆိုတည်ဆောက်တော်မှာဖြစ်ပါလေ။အာမင်။ငါအတင်တော်ကိုငါတည်ဆောက်မယ်ဆိုယေရှုဖြစ်ပြီလေ။ဟာလေလုယာ။အာမင်။ဆိုတော့ကျွန်တော်ဒီနေ့ရန်ကုန်အတင်တော်ပြန်ကြည့်တဲ့အခါမှာအိုးကျွန်တော်ဘာလုပ်နိုင်လို့လဲ။ကျွန်တော်ဘာတတ်နိုင်လို့လဲ။အမေတည်းပြန်ငါတို့တော့ဒီဆောက်ရပြီကြောင့်ဒီညတော့ပုံဆောင်ရဲဆိုတော့လုံးဝကြိုတတိထူနေတာဖြစ်ပါလေဆိုတော့မျိုးနံပါတ်တည်းနည်းနည်းပြောချင်ပါလေဟာလေလုယာအယုတ်ဒီကညီကူမမလေးကိုကျွန်တော်ဒီခါယူချက်ကိုဘေးခဲ့ခြင်းတယ်ခင်မရဲ့ရက်တီချက်ဒီလူတယောက်ပေါ်မှာဖြစ်ပါစေနဲ့ယေရှုဒီလိုကြောက်ပေါ်မှာရက်တီပါစေအာမင်ငွေပေါ်မှာလည်းမဖြစ်ပါစေနဲ့အချီးတစ်ခုခုပေါ်မှာလည်းမဖြစ်ပါစေနဲ့ယေရှုပေါ်မှာဖြစ်ပါစေ
နံပါတ်1ယေရှုတည်ဆောက်တော်တဲ့နောက်ဖြစ်ပါစေ။အာမင်။ဆိုတော့ဒီနံပါတ်1အခုနည်းနည်းအခြေသဘင်ချဲ့ပြောမယ်ဆိုရင်ယေရှုကသူ့အသင်းတော်ကိုတည်ဆောက်တယ်ဆိုရက်ယုံကြည်စိတ်ချမှုအရာကနံပါတ်1အရေးကြီးပြန်လာတယ်။ဘာဖြစ်လို့လဲဆိုတော့ယေရှုကသူ့အသင်းတော်ကိုတာဝန်ယူတည်ဆောက်တယ်လို့ခင်ဗျားတကယ်သိတာတော့တနည်းအားဝန်ပေါ်တော်နေဖြစ်နေမယ်။အာမင်။တချို့ကဟာဒီအသင်းတော်ကြီးဖြစ်လာပြီဆိုတော့အာဘီလိုရမလဲ။အကေရီမြန်လူတွေမလာရင်တော့အကေရီမြန်လူတွေကအလုံးကိုမထည့်ရင်တော့အကေရီမြန်လူတွေကအာမပြီးတော့ရင်တော့အကေရီမြန်ဟိုအချီချီတစ်ခုခုပြောင်းနေရင်တော့ဒုက္ခလုံးလုံးတော့စိတ်ပူပင်စရာကြီးရှိပါတယ်အချီနေတဲ့မျိုးမျိုးပြောင်းပေမဲ့မပြောင်းနေတဲ့အရာကတော့ယေရှုပဲဖြစ်ပါတယ်အာမင်အာမင်ယေရှုခရစ်ဒီဂရိတ်မနေ့ယနေ့နောက်ကာလမပြောင်းနေလို့ယေရှုဖြစ်ပါတယ်အာမင်အချင်းကြီးဆိုပြောင်းလဲပါလေလူဒီတယောက်နဲ့တယောက်ဆက်ဆံနေဆိုရဲအရာတွေကလည်းပြောင်းလဲတပါလေဒီနေ့ခင်နေနေ့လည်းကြာသိမခင်တော့ဘူးလည်းဖြစ်နေပါလေလူရဲ့သဘောတဘာဝဆိုလူချင်းချင်းပေါ်မှာမိတွဲနေတယ်ဆိုရင်တော့အများကြီးစိတ်အားငယ်စရာရှိပါလိမ့်မယ်သို့တော့မပြောင်းလဲတော့ယေရှုအချင်းကြီးဘယ်လိုပဲပြောင်းပြောင်းမပြောင်းလဲတော့ယေရှုပေါ်မှာမေမိုတီဘောယေရှုကိုယ်လည်းကကိုယ်တင်တော့ကိုတည်ဆောက်မယ်ဆိုတဲ့အကြောင်းတခါတော့ချင်းတခါကวันนี้จุวันนี้อะไรเนี่ยอินโนสรว่าผิดละไอ้คําจုံยอดละだめไอ้วันนี้จုံยอดเนี่ยอึดจုံเนี่ยแหละกูอเนเนี่ยใต้มนิญญุบไปแม้พญาทินอาจารย์สีรอตะเกยผิดเลยสิไอ้วันนี้จีกวยมอึดจုံอ่ะนี่วันดอกเสียมวยนะตีนละอะไรเลยตุ้ยเขียนออกมาเลยอาเมนอุปมาคุณน่ะเปิ้ล2005คุณนี่สัปดาห์ละ4นี่โหนายกเราซื้อยากานี่ตะสินအမိန်ထုတ်လာရလို့ပြောပါတယ်ပမေရာမြို့နဲ့ကောင်းစီကနေကျွန်တော်တို့ကလုံးဝဘုရားမရှိခေါ်လို့ခုတော့ပြောလာပါတယ်အဲ့လိုပြောတဲ့အခါမှာကျွန်တော်တို့ဒီဘလုံးမှမတတ်နိုင်ဘူးအလူအနီးနဲ့တော့မြို့မြို့နဲ့မြို့နဲ့ကောင်းစီရုံကိုသွားတဲ့ပုံပုံဒီပါလက်ဆောင်ဒီပါနေနဲ့ရက်ကွက်ကောင်းစီကိုရုံကိုသွားတဲ့ဘာညာလက်ဆောင်ကိုတော့အဲသွားတယ်ဆွဲချင်းနေပါတယ်သွားတော့တော့ပါတယ်ဒါပေမဲ့ဘလူပဲကတော့ကတော့မရတော့တဲ့အခြေအနေဖြစ်ပါဒါအထက်အမိန်ဆိုတော့ကျွန်တော်လည်းသူတို့လည်းမပါအောင်ပြောရတယ်။ဒါနဲ့ကျွန်တော်ကပြုစီမအားကုန်မယ်။ကိုယ့်ရဲ့ကုကူကွယ်ကာမဲ့ကိုယ့်ရဲ့မိဘတို့ပဲဖြစ်တဲ့အစိုးရကိုယ်တိုင်ကငါတို့ကိုပိတ်လိုက်တယ်ဆိုရဲလည်းပြုကိုတွားတိုင်တော့မလဲ။လူအနေနဲ့အားကိုးစရာမရှိတော့တဲ့ကိုကမယ်။လူအမြင်မှာဒါပေမဲ့လူအမြင်မှာအားကိုးစရာမရှိတော့ပေမဲ့ကျွန်တော်တို့ဘုရားသားသမီးတွေကြတော့လူနဲ့မြင်လို့မရတော့တဲ့အသက်ရှင်တော်ဘုရားကျွန်တော်တို့ရဲ့အဖဘုရားဖြစ်နေတာ။သူ့ကိုအားကိုးလို့ရတယ်လူစီမှာတော့တိုင်ဘလူစီတော့တိုင်ပဲနဲ့တော့တိုင်ပဲလေဘလူအကူအာကူစီတကြီးနဲ့တော့ပြောလို့ရပါလေမရှိတော့တဲ့အချိန်မှာလူမမြင်ရတဲ့ထာဝရဘုရားကိုမြည်မြခွနဲ့ဆုတောင်းရတယ်။အဲ့ဒါတည်းလို့ခက်ခဲကြီးကြုံတဲ့အခါမှာတောင်ပဲပြပြညောက်ပဲပြပြအရှိပဲပြပြမြင်အနောက်ပဲပြပြမျက်နှာလဲမဲ့နေရမရှိတော့တဲ့အချိန်မှာဒူးထောက်ပြီးတော့ထာဝရဘုရားစီကျွန်တော်စိတ်လုံးအကျဉ်းမဲ့တောင်းလောင်းပြီးတော့ပွားရပါလေတကူကျွန်တော်တကူမမရရတော့အဲ့ဒီလိုအတင်းတော်ကြီးကိုလုံးဝပိတ်ချလိုက်ချင်းခါရတဲ့အချိန်တော့ဆိုရင်ကျွန်တော်တို့အတင်းတော်မှာစူတောင်းအားအရှိအကြီးဆုံးအကြီးဖြစ်တယ်အာမင်လူတိုင်းကမြည်ကြတယ်လူတိုင်းကလုံးတော်တော်နဲ့ပြီးတော့အဲ့ဒီအချိန်မှာစီလုံးညီညွတ်မှုအေရာနဲ့နင်းနေတော့တော့မဟုတ်ဘူးအရင်တော့လည်းစီလုံးမှုလို့တော့မဆူလို့ပါဘူးဒါပေမဲ့အဲ့ဒီတော့ဝမ်းနဲ့ကြည်ခွေးမှုနဲ့ကျွန်တော်ပူပေါင်းတဲ့စိတ်ဓာတ်အရှိန်သာကြီးမယ်လို့ကျွန်တော်ကြည့်တယ်။အားလည်းကျွန်တော် submit ပတ် view order မှာသွားပြီးတော့သူတို့ရဲ့ ball room ကိုငါပြတော့ဖျားတော့ရှိခိုးတယ်တင်းငွေကြီးတည်းရဲ့။အဲ့ဒါမှလည်းထောက်လိုက်ရည်ရလိုက်လာတော့အဲ့ဒီ submit ပတ် view order ကိုလည်းနင်တို့ဒီအဖွဲ့လေးကိုဆက်ဖျားရှိခိုးခွင့်ပေးမယ်ပိတ်မယ်ဆိုတော့ submit ပတ် view order နဲ့တည့်ရက်ပဲခွင့်ပြုရတဲ့နောက်တည့်နောက်တင်းငွေစုပေးရတော့ဒါဆိုဘယ်ကိုသွားရမလဲဆိုတော့တပတ်လုံးလုံးတင်တာလေးမေးတယ်။နောက်တပတ်ပြန်မှရှိခိုးမလဲဆရာဆိုဖုန်းဖုန်းဆက်လာကြကျွန်တော်မတီးဒီဘူးမတီးဒီဘူးတပတ်လုံးလုံးမတီးဒီဘူးလေ။အာစနေနေ့နေ့လေအထိမတီးဒီဘူး။အဲ့ဒါစနေနေ့ညနေပိုင်းကျတော့တေတနီယာဟိုတယ်တကွာလက်ခံပြီးတော့အဲ့မှာရလိုက်တယ်။အဲ့မှာညနေပိုင်းကလာပြောတဲ့လူကြီးစီမပြောလိုက်တယ်။အဲ့မှာရှိခိုးဆိုအဲ့မှာလာကြဘုရားရှိခိုးကြ any other bullet the car ထောက်လိုက်ရတဲ့တစ်ခါပိတ်ပြန်ရောဆိုတာတတိယပတ်ပြန်ရှိကူမနေရမရှိရောလုံးဝရန်ကုန်တပြုတ်လုံးမှရှိတဲ့တဲကူအပါလဲဟိုတယ်ဒီခွင့်ပြုခြင်းမရဘူး
ပေးရအောင်ခရိယာမပြားစီကုတာခွင့်မပေးရအောင်ဆိုတာ ਨੇ ကျွန်တော်ဘလုံးမှသွားလို့မရတဲ့ကောင်မလို့ဆိုတီတီရှင်းရှင်းငါတို့ဘုရားကြောင့်ငါတို့ပြန်သွားမယ်ဆိုပြီးတော့တတိယပတ်ချက်ငါတို့ဘုရားကြောင့်ပြန်သွားကြရအောင်အာလုံးနာကြရအောင်ထောင်ချိုင်နဲ့အကုန်လုံးထောင်ပြောင်းဒါစီဝင်ရအောင်ဆိုတော့စိတ်နိုင်နိုင်နဲ့ဝင်ကြဘုရားကြောင့်ပြန်အဲ့ဒီတရင်လူကြီးမနဲ့ဗျာလက်ရှိကိုရောရက်ခွက်လူကြီးအကုန်လုံးတားစီပြောရောက်လာတော့ဟာနဲ့သူကခင်ဗျားတို့ကစကားကိုနားမထောင်ဘူးဘုရားမရှိခိုးပါနဲ့ဆိုရင်ဗျာရှိကိုလည်းနားထိုင်ကြတယ်အားနဲ့ကျွန်တော်လည်းအခွင့်ကောင်းပြီဒီရက်ခွက်လူကြီးတို့စီယူယူလေးတွားအောင်မယ်ဆိုရင်လည်းနားထောင်မှလည်းမဟုတ်ဘူးဒီမှာငါဟောမြောက်ကိုနားထောင်အစဉ်သေးရောက်တာတော့ပဲဆိုတော့ကျွန်တော်တို့တင်းတော်မှာဒီနေ့အာနာပိုင်အဖွဲ့စီရနေငါတို့ရက်ွက်လူကြီးတွေလာပါတယ်သူပဲဂျေဇူးတင်ပါတယ်ဂျူဆူရောက်ဂျေဇူးဝင်မတက်ပြေးပါအောင်ဆိုတော့လားလူများရအရှိန်ဝါလည်းဖြစ်တယ်ဆိုတော့မတက်မရတော့လည်းမဖြစ်တော့ဘူးမတက်ရလက်ကုတ်ဖောင်းဖောင်းနဲ့လို့ဒီချက်ဂျူဆူပါတယ်အခုဒီမှာကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ယုံကြည်ကိုကိုွယ်တဲ့ဘုရားသခင်ကိုကိုွယ်တယ်ဆယ်နှစ်ဆယ်ဘုကျော်လာခဲ့ပါပြီငင်းချမ်းစွာနဲ့ဘုရားကိုရှိခိုးခဲ့ပါတယ်ဘာပြဿနာမှမရှိခဲ့ဘူးပါဘူးကျွန်တော်တို့ဒီနိုင်ငံကြီးလုပ်တဲ့လူတွေလည်းမဟုတ်ပါဘူးစီးပွားရေးလည်းမလုပ်ပါဘူးဘာသာရေးတသက်နဲ့ဒီမှာကိုွယ်နေတာဖြစ်ပါတယ်ဒီမှာပါဝင်တဲ့လူတွေတည်းမှာနိုင်ငံတော်အတွက်အသက်လူသားခဲ့ပါဝင်ခဲ့ဆုံးခဲ့ကြတယ်နိုင်ငံတာကောင်တမရတာရဲ့တာမီယာလေးများစွာပါပါတယ်နိုင်ငံတော်အတွက်ကိုလေးအင်ကခြေထုပ်တစ်ဖက်ဖြစ်ဖြစ်လက်တစ်ဖက်ဖြစ်ဖြစ်ပြီးခဲ့ရတဲ့ပုဂ္ဂိုလ်ကြီးဒီနေ့ဘုရားရှိခိုးနေတာဖြစ်ပါလေနိုင်ငံရဲ့အစ္ဆာကိုခံယူပြီးတော့နိုင်ငံရဲ့အမှုထမ်းကောင်းများဒီနေ့မှဒီကျွန်တော်တို့ဘုရားရှိခိုးနေပါတယ်သရင်သားပေါင်းစုံဘုရားရှိခိုးတဲ့နေရာဖြစ်ပါလေဆယ်နှစ်ဆယ်ဘုရားရှိခိုးတဲ့ငင်းချင်းငင်းချမ်းချမ်းနဲ့ပြရှိကိုရဲ့နေရာဖြစ်ပါလေလို့ဒါကြောင့်ဒီနေ့ကျွန်တော်တို့ကိုယ်တိုင်ကလည်းပြောခွင့်မရှိဘူးပြောရင်လည်းဘယ်သူကနားထောင်မယ်ဆိုတာမရှိတဲ့ကြောင့်ဒီမှာနိုင်ငံတော်ရဲ့ဥစားလာရောက်ပြီးကျွန်တော်ရှိမှလာတယ်ဟိုရက်ွက်လူကြီးတွေကိုတန်းသစင်စကားပါပါရစေကျွန်တော်တို့ကိုဆက်လက်ငင်းချမ်းစွာဒီနေရာမှာပဲဝတ်ပြုကိုယ်ပွဲခွင့်ပေးပါအဲ့ဒါမို့လို့ရှိရင်ကျွန်တော်တို့လွတ်လပ်တော့ဝတ္တကမြေပါဒာကြီးဆိုင်ရာဖွင့်ပြချရတဲ့မြေတနီးယာပြပါအဲ့မှာကျွန်တော်ပြောင်းရှိပဲပြပါလို့ကျွန်တော်တို့ရုပ်လက်လက်ဆိုတဲ့အကြံဆိုတာကိုယ်ပွဲကိုဂျေစုပြွေးကာခွေပြပါမိဘတပွဲနောက်ရှက်တော့မပြေဘူးရနှစ်တရက်ခံပါလေဆက်ပြောပြီးတော့အဲ့ဒါလည်းပြောပြီးတော့ခေါ်ရတဲ့သူကိုခရစ်တော်ရဲ့ကယ်တင်ရှင်ယေရှုရဲ့ဟောရတာသူကလည်းအဆုံးတိုင်ဟောနားတော်ပြီးတော့တော်နေတယ်ဆိုတော့အားနဲ့နောက်တစ်ပတ်လို့ရခဲ့သူတို့ပြန်လာတယ်ကားစီပြီးတော့အဲနဲ့အတင်းတော့လူကြီးတပါတော့သူကတော့ပြီးဟာလူကြီးဒီတင်းငယ်လူနေမှာရုံမပိတ်ဘူးလားမနာကြဘူးလားဒီနားလို့ရမလဲခင်ဗျားတို့ကမှမလိမ်မှာစကားမှနားမထောင်တာဟာကျွန်တော်တို့ကဘာစကားမှနားမထောင်တာလေပြမရှိကိုလည်းဆိုရှိခိုးရတာကိုအကျွန်တော်ငင်းချမ်းစွာဖြစ်ပါတယ်ဘာမှပြဿနာမတည့်ရပါဘူးနားချင်သွားရပါလို့သူကပြောတယ်အဲ့ဒီတင်းတော်လူကြီးတမောကအဲ့ရက်ွက်လူကြီးတွေတခါတန်းစီပြီးချစ်ချင်းလက်ပြန်ပြောတယ်အာမင်အဲ့ဆိုတော့အလောဝယ်ဘုရားခင်လွတ်ဆောင်ချစ်တည်းကတကယ်အားလုံးစေကောင်းအဲ့ဒီနေ့ကနေစပြီးတော့တခါမှပေါ်လာတော့ဒီနေ့ယနေ့ဒီပဲပေါ့လာတို့ကလည်းပဲကျွန်တော်ယူရည်ဟောကွာလို့ပြောအောင်ရှင်းဆက်ချင်းဆူရာယေရှုအတွက်တင်တော်သူတည်ဆောင်နေတာဖြစ်ပါတယ်အာမင်ခါကဒီလူနိုင်ငံတော်အစင်အနေနဲ့အနှောင့်ရှက်တည်ပေးလာတာတောင်မှဘုရားသခင်ကကျွန်တော်လူအနေနဲ့အနိုင်စကစကနိုင်ပြောဖို့မရှိပေပေမဲ့ကျွန်တော်ပဲမပြားခင်ရပ်တည်ပြီးတော့အဲ့ဒီလူကြီးတွေပြန်လဲပြီးတော့အခုဒီပေါ်လာတော့ဆိုတော့အဲ့ဒီမှာကျတို့စုတောင်းအရှင်ကြီးခဲ့တယ်ဘုရားစီးလုံးကြီးဆိုစုတောင်းနေခဲ့တာဖြစ်တယ်ဆိုတော့အတင်းတော့မှာ
တနာဆိုတာရှိတတ်ပါတယ်။ဒါပေမဲ့ရှိလာတဲ့ပြဿနာအသင်းတော်ရဲ့အကောင်းကျိုးဖြစ်လာပါလိမ့်မယ်။အာမင်။အာမင်။အာမင်။ဆိုတော့ဘာမှကြောက်စရာမလိုဘူး။အားငယ်စရာမလိုဘူး။ပြီးတော့ခုနပြောလို့ယေရှုကသူ့အသင်းတော်ကိုတည်ဆောက်မယ်၊သူကိုယ်တိုင်တည်ဆောက်မယ်ဆိုတဲ့ဂတိတူတကယ်ယုံကြည်ရဲ့ဆိုရင် one pause on a piano ကိုဆက်လုပ်သွားကြမှာဖြစ်ပါတယ်။ဥပမာကျွန်တော်အနေနဲ့အသင်းတော်ငယ်ငယ်တုန်းကတော့ကိစ္စမရှိပါဘူးအခုတင်းတာတော့9000နီးပါးဖြစ်လာပြီအမှုတော်ဆောင်လက်ကစားတဲ့လူကလည်း89ယောက်သာသနာပြုဆရာလည်း90ကျော်နောက်ဟိုမိဘမဲ့ကလေးကလည်းအယောက်60ကျွေးထားရတယ်ကျောင်းထားပေးရတယ်ဆိုတော့ဒါကြအလုံးစဉ်းစားမယ်ဆိုလူအနေနဲ့စဉ်းစားမယ်ဆိုတကယ်ဘုံတို့ကြီးမှလည်းအရာဖြစ်မှာအကယ်၍များအလုံးဝေးစရာကလည်းပဲလူတွေကမပြီးတော့ရင်သူတို့သဘောလေးပြီးပါလို့ဘယ်သူမှအာနာသိနိုင်လို့ရတဲ့ကိစ္စမျိုးကြီးလည်းမဟုတ်ဘူးဒါအစိုးရလည်းမဟုတ်ဘူးဒါပေမဲ့ဒီမှာအဲ့လိုဖြစ်နေတော့ဒီတိုင်းကြည့်မယ်ဆိုရင်တော်တော်လေးတော့ဝန်ထုတ်ဖို့ဘုန်းနဲ့စဉ်းစားမယ်ဆိုရင်ဝန်လေးစရာကြီးကြီးအများကြီးရှိပါတယ်ဒါဝန်ကအများကြီးကြီးဒါပေမဲ့ကျွန်တော်နားလည်တာကယေရှုကသူ့အသင်းတော်ကိုသူတောင်းရင်ယူပြီးတည်ဆောင်ရတဲ့ယေရှုဖြစ်ပါအာမင်ဆရာဒီနေ့ထိတိုးတက်တဲ့တိုးတက်လာတာကိုတွေ့ရတာဖြစ်ပါတယ်အာမင်ဒါကြောင့်ဒီနေ့နံပါတ်1ဒီအခြေခံတစ်ခုကိုပထမဆုံးရှင်းစစ်နံပါတ1တအူးစီတိုင်းကယေရှုပေါ်မှာပဲတည်တော်သူဖြစ်ပါစေအာမင်ဆွေမျိုးရေးကြောင့်လည်းမဖြစ်ပါစေနဲ့လူမျိုးရေးကြောင့်လည်းမဖြစ်ပါစေနဲ့ယဉ်ကျေးမှုကြောင့်လည်းမဖြစ်ပါစေနဲ့ဘာဘာဘာညာညာမဖြစ်ဖြစ်နဲ့ယေရှုပေါ်မှာတည်တော်သူမျိုးဖြစ်ပါစေအာမင်နံပါတ2ယေရှုကိုယ်တိုင်တည်ဆောက်တော်သင်တော်ဖြစ်ပါစေ။အာမင်။အဲဒီလိုဖြစ်လာတဲ့ခါမှာတပည့်ပြည့်တင်တော်ဘုရားသခင်အကောင်းချီးပေးလာမယ်။အာမင်။ယေရှုကတည်ဆောက်တဲ့အတွက်ကြောင့်တင်တော်သူ့ကိုသူ့တက်လာရမှာဖြစ်တယ်။ဒါတဘာဝပဲ။သူ့တက်လာမှာဖြစ်တယ်။တပည့်ပြည့်နဲ့တချို့ကအမြန်မြန်သူ့တက်တဲ့တင်တော်ရှိမယ်။တချို့ကအချိန်နေလိုက်မယ်။နေပြီမဲ့သူ့တက်လာမှာဖြစ်တယ်။အာမင်။ယေရှုကိုယ်တိုင်တည်ဆောက်တဲ့အတွက်ကြောင့်သူ့တက်လာမှာဖြစ်တယ်။ဆိုတော့နံပါတ်2ကပါလေစားဤကြောက်ပေါ်မှာငါအတင်းကိုမတီးဆောင်တယ်ဆိုတော့ဘုသူအတင်းနဲ့ဘုသူအတင်းနဲ့လဲငါအတင်းလို့ယေရှုပြောတယ်ယေရှုရဲ့အတင်းတော်ပဲဖြစ်ရမယ်အာမင်ဘုသူအတင်းတော်မှာမဖြစ်ရဘူးအာမင်ဥပမာယာကုန် followers မှာ assembly ဟာငါးယောက်နဲ့ကျွန်တော်တို့စခဲ့တယ်အခုလူ9000နီးပါးဖြစ်လာတဲ့အခါမှာဆံမုံတောင်ရဲ့တင်းတော့ပြောပိုင်ခွင့်မရှိဘူးလုံးဝမဟုတ်ရဆံမုံတောင်ကဒီအတင်းတော့အတွက်ဘာမှမပြီးဘူးကြီးစုတော့တက်တက်ကြောင်ပဲဆံမုံတောင်နဲ့သူ့မိသားစုတွေပါဝင်ခွင့်ရခဲ့တာပဲဖြစ်ပါအာမင်ဒါမှလို့တင်းတော့ကငါတို့စလုံးကငါတို့9000နဲ့စခဲ့တယ်ကြောက်ကင်းတဲ့ပေါ့လုံးကလည်းငါတို့ပဲခံခဲ့တယ်မာညာပါညာနဲ့ပြောစရာမရှိဘူး။ဂျေဇုရောကြောက်မယ်ပါ။ဘယ်သူအတင်းတော်ပဲဖြစ်ရမယ်။ယေရှုရဲ့အတင်းတော်ပဲဖြစ်ရမယ်။ဘာဖြစ်လို့လဲ။ဆံမုံတော်ကအဲ့ဒီဒီအတင်းတော်တက်ဘာမှမပြီးဘူး။ယေရှုကအသွေးပေးတာဖြစ်တယ်။သူကအသွေးနဲ့ဝယ်တာဖြစ်တယ်။အာမင်။သူကအသက်နဲ့သူဝယ်တာဖြစ်တယ်။အတင်းတော်ဆို။အာမင်။ဆံမုံတော်ကအသွေးသက်တော်မှမတွန်းဘူးပဲ။မတွန်းရမှာကပဲသူများကြီးကြောက်ခဲနဲ့ပေါ့လုံးကဒီတော့ကြောက်ခဲတိတိလေးတို့အထီးမှာဆိုတော့ကြောက်လုံးလို့ဒူးတော့ခဲ့တယ်တကယ်အသက်ပြီးသွားတာယေရှုအာမင်သူ ਈ သွန်းတော်တာယေရှုအာမင်အာမင်ဆိုတော့ငါတို့စာတော့ငါတို့ရှိခဲ့တယ်ငါတို့စာပြနေတတိပြီးဒီတော့ကြည့်လာဒါငါတို့ရဲ့ founder ပဲငါတို့သဘောပဲငါတို့တင်းတော့ပဲပြောစရာတကွက်မှမရှိဘူးဂျေဇုတော့တက်တက်ကြောက်ချင်လို့ပေါ့ခွင့်ရတာဖြစ်တယ်အဲ့တော့ဒီနေ့ဘုရားခင်အလိုတော်ရှိလို့ကောင်းကြီးပေးလာတဲ့တင်းတော်တပည့်ပြီးကြီးလာလို့တရားနေရာဖြစ်လာပြီးတထောင်ပြစ်လာပြီဆိုပါစို့ဒီမှာအခုရှိတဲ့လူတွေဟာငါတို့ရဲ့ founder ပဲကွာငါတို့စတဲ့တည်ခဲ့တဲ့လူတွေပါဝင်ခဲ့တဲ့လူဆိုတော့ဝါချွားပေါ့မှာကိုခွင့်မရှိဘူးအာမင်အာမင်ငါတို့ဒီကြီးသူတော်တက်တက်ကြောင့်ဒီမှာပါဝင်ရတာဖြစ်တယ်ဆိုတာပဲနှိမ့်ချက်စွာခံယူဖို့ဖြစ်ပါတယ်ဘသူရဲ့တင်းတော်ဖြစ်ရမလဲယေရှုပဲဘုံကြီးချင်းဂုံပြုချင်းချီးမွမ်းခြင်းအားလုံးကယေရှုအတွက်ဖြစ်ရမှာဖြစ်တယ်။အာမင်။အ
Amen. Tua atui tsasa. Atari tsasa na jin lo tong lo. Phaya ye ta ro ku dai phit ba ye ne. Bong ji ma yin phit ba ye ne. Na jin so widana khan pi lo. Atet pi tua pro atui ton pi lo tu atin no tu we tua na phit. Amen. Hallelujah. Thai thai ta ta tu ye atin no me phit ba le. Amen. Eri ka yu chi ko jo. Yin wei mian ran pai thai ya ma le. A ko di ma chi so jo. Full of spiritual name le ne yang ko ma sa le ko. Tin na ga ga di ma shi la bi. Tur sa ma le sa ke ra. Ko nga ni the wan la bi. Tin na 300 lo shi la bi. Malaysia ma le shi le. Singapore ma le shi le. Myanmar ni ga ma naw that 30 a nia 30 lo ma. A ko phit la ni bi. Da ya lo wa jin lo siam mu taw sa lo jin lo pyo sia taw ma mu shi. Jesus ye atin naw me bi ya me. Amen. Jesus ga ye be pa ya me. Bong ji chin a lo chi mon chin a lo Jesus atat ta me bi ya me. Amen. Hallelujah. Amen. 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 Ta jong di khan ni chit tong ko a atin naw da ba ma ma shi ma phit lwa de ya phit de. Focus per assembly ma ye lo mho ba au. Mi ri atin naw ma so di khan ni chit tong ko lo wa shi wo shi ya ma phit de. Amen. Ma shi lo tani ha cha sin naw ni be phit ba le. ကျွန်တော်အနေနဲ့ပြောချင်တာအများအားကျွန်တော်လည်းပြောပါတယ် full was the slender name ကလေးကတော့အရေးမကြီးပါဘူးပြောချင်ပြောပါစေကိစ္စမရှိဘူးယေရှုကတော့မပြောတော့မယေရှုဖြစ်နေတယ်အာမင် full was the name ပြတ်တာဒီနာမည်ကြီးတာဒီနာမည်နမတိမဟုတ်ပြတ်ချင်ပြတ်ယေရှုဘုံကြီးဘုံပဲနမတိဖြစ်ပါအာမင် hallelujah အာမင်ကျွန်တော်ကခံရမှာကျွန်တော်တကကရန်ကုန် full was the Jesus ဘုရားခင်ယေရှုတဲ့တဲ့ကြောင့်အခုချိန်မှာတော့တော်တော်လေးတိုးတက်ပါလေလူတွေရတဲ့သဘောကြပါလေလူတွေလည်းလာကြအခုချိန်တော့နာမည်ကောင်းရတော့နင်းနေပါချိန်ပါဖြစ်လို့ဆိုတော့လည်းပြောလို့မရအောင်ဒါလူဖြစ်တော့ရဲ့ချိန်မှာပဲဒါပေမဲ့ကျွန်တော်ရဲ့လောကအယူချက်ကကျွန်တော်သာသနာပြုဆရာတွေတဲ့ကကိုလည်းကျွန်တော်မှားပါတယ်ပြီးတော့ရန်ကုန်မှာရှိတဲ့မဟုတ်တဲ့ကောင်လည်းမှားပါတယ်ခင်ဗျားတို့အဓိကပြောရမှာ full was ပဲကြောင့်မဟုတ်ရပါဘူးဘလို့ full ပဲပါဖြစ်တယ်ပဲအဓိကမဟုတ်ရပါဘူးယေရှုရဲ့ဖြစ်ရမယ်အာမင်ဘုံကြီးချင်းဂုံပြူချင်းအားလုံးဟာယေရှုအတွက်ပဲဖြစ်ရတယ်အာမင်ဒါကြောင့်ငါဤကြောက်ပေါ်မှာငါအတင်းကိုငါတည်ဆောင်တယ်သူ့အတင်းပဲဖြစ်ရမယ်ဒါကြောင့်မို့ကျွန်တော်ဒီခံယူချက်သုံးခုယေရှုပေါ်မှာတည်တော့တယ်နော်ယေရှုကိုယ်တိုင်တည်ဆောင်တော့တယ်နော်ယေရှုရဲ့အတင်းနော်အာမင်တချို့ကျွန်တော်နေနေမှာကျွန်တော်တော့မှာတချို့နေနေမှာof the two အတင်းတော့တီဆောင်တောင်ကစားမှရှိတဲ့လူအနေဆိုတချို့ကအဲ့ဒီအာနာကိုမစွန့်မချင်ဘူး hey ငါတို့က founder တွေကနင်တို့ကဘုမအတင်းဝင်လာတဲ့လူနင်တို့ကဘုမဆရာလာလို့ချင်တယ်ဟုတ်လားဆိုပြီးတော့နောက်မှလာတဲ့လူအတင်းသားတွေကိုစုဖို့ချိန်ပေါင်းတာတွေပါရှိတယ်အဲ့ဒါလုံးဝမာယွင်းတော့အသေးပါဖြစ်တယ်ဘာ founder လဲကွာယေရှုတာလည်းအတင်းတော်ရဲ့ founder ဖြစ်ပါတယ်အာမင်ယေရှုတာလည်းအတင်းတော်ရဲ့အချီးခံပုံပြဖြစ်တယ်ယေရှုသားရဲ့အသင်းတော်ရဲ့ဦးခေါင်းဖြစ်တယ်။အသင်းတော်ကိုအသွေးတော်နဲ့အသက်နဲ့ရွေးလဲသွားတာယေရှုသမားတည်တာနဲ့ဖြစ်တယ်။ဒါကြောင့်ယေရှုရဲ့ဘုန်းကြီးခြင်းကိုပြုချအောင်လို့ကျွန်တော်လူသားတွေနဲ့ဝင်ရှင်းပြန်လို့မရအောင်။နည်းနည်းတော့တူလို့မရအောင်။ဘုန်းကြီးခြင်းကိုပြုရအောင်လို့သူ့ကိုပဲကျွန်တော်အမြဲတမ်းပေးနေရမယ်။နှိမ်ချဆိုတဲ့သူ့ကိုပဲကိုယ်ဝင်နေရမှာဖြစ်မှာနဲ့။အာမင်။ဒါကြောင့်တချို့သင်တော်လူတွေဒီမှာကျွန်တော်မတိမတာအငယ်ခမ်းပြတဲ့သူကလူကြီးအချင်းချင်းပဲချီးမွမ်းနေတာလို့ဟောသူကဘာဘာဘာအတိတ်ကချီးမွမ်းခြင်းကရပါလားယေရှုပဲဖြစ်ပါစေအာမင်ဂုဏ်ပြုခြင်းကရမှာယေရှုပဲဖြစ်ပါစေချီးမြှင့်ခြင်းကရမှာယေရှုပဲဖြစ်ပါစေလို့အာမင်ဆိုတော့ဟိုနောက်ပါယာရှိတယောက်လာရင်သူ့ကိုတပွက်ပွက်ပဲချီးမွမ်းနေတာယေရှုတောင်းပေးတယ်တချို့လူနေရာမှာတတိတယောက်ကမြေပွက်ပွက်ပေးလိုက်တယ်အဲ့ဒီပတ်စံရှိတဲ့တတိယပဲဘုရားကြောင့်စောင့်ပေးလိုက်တယ်အဲ့ဒီဘုရားကျောင်းနဲ့မြေွက်တကူလုံးကတတိယပဲဝယ်ထားတယ်ဆောက်ထားတယ်လှူထားတယ်ဆိုတော့ဒေဝါလုံးတရွှေလုံးတမျိုးလုံးတရွက်ကလုံးဒီမှာအတင်းတော်တကူလုံးကအဲ့ဒီတတိယဝယ်မော့ကြည့်ပြီးတော့တတိယခွင့်ပြုမှာပဲပူပစ်ပေါ်ပါလူတွေကိုတင်လာလို့တတိယခွင့်မပြုဘူးစင်ဘယ်သူမှတရားခွင့်မရတာလို့အဲ့ဒီအတင်းတော်တွေရှိတယ်ယေရှုကပိုင်တော့တင်တော်မှာပဲအဲ့ဒီလူတတိယပိုင်တော့တင်တော်ဖြစ်သွားတယ် oneness ရအောင်ပဲယေရှုကဘုန်းကြီးချင်းကိုမြင်ချင်းအဲ့ဒီတင်တော်ကမရယူတော့ပဲနဲ့လူတယောက်ကခံနေတယ်။ဒါကြောင့်မို့ဒါတွေကယေရှုရဲ့အတင်းတော်လို့လည်းကျွန်တော်ပြောလို့မရတော့ဘူး။ဒါ
။ဒါကြောင့်မြန်မာကျွန်တော်ခံရပါလူတိုင်းနှိမ့်ချဆောင်ဖို့ရအောင်ကြားရအောင်။လူတိုင်းကုန်ယူစွာပါဝင်ကြရအောင်။လူတိုင်းပတ်မြောက်စွာပါဝင်ကြရအောင်။ဒါမဲ့ဘုံကြီးချင်းကုန်ကြီးပြုတင်ချီးမွမ်းခြင်းကိုတော့ကျွန်တော်တို့အတင်းတော်ရဲ့ဥပဒေဖြစ်တဲ့ယေရှုကိုပဲပေးကြရအောင်။အာမင်။ယေရှုရဲ့ဘိုင်တော်တင်တော်ဖြစ်ပါဖြစ်ပါလေ။အာမင်။ငါအတင်းတော်ကိုငါတည်ဆောက်မယ်။အာမင်။အကြောခံယူချက်ကနံပါတ်1ယေရှုပေါ်မှာတည်ရတဲ့နော်ပြမယ်။နံပါတ်2ယေရှုကိုယ်တိုင်ကတည်ဆောက်တော်တဲ့နော်ပြမယ်။နံပါတ်3ယေရှုရဲ့အသင်းတော်ပဲဖြစ်ရမယ်။အာမင်။အာမင်။ဟာလေလုယာ။အာမင်။ So အဲ့ဒါဆိုရင်နံပါတ်4ဂတိတော်လာပြီ။ယေရှုပေါ်မှာပြည့်တည်တော်တဲ့နော်။ယေရှုကိုယ်တိုင်တည်ဆောက်တော်တဲ့နော်။ယေရှုအသင်းတော်ပဲဖြစ်နေမယ်ဆိုရင်နံပါတ်4ကဘာဖြစ်လာမလဲဆိုတော့သူအတင်းလို့သူအတင်းလို့မရဏနိုင်ငံကြီးတကားလို့ဒီမနိုင်ရယေရှုပေါ်မှာတည်တော့တင်တော့ယေရှုကိုယ်တိုင်တိဆောက် sorry not correct ယေရှုပေါ်ကိုယ်တိုင်တိဆောက်တော့တင်တော့ယေရှုပိုင်တော့တင်တော့ဖြစ်မယ်ဆိုရင်နံပါတ်4ဂတိတော်ဝင်လာပြီသူအတင်းကိုမရဏနိုင်ငံကြီးတကားလို့ဒီမနိုင်ရမရဏနိုင်ငံဆိုတဲ့သာသနာ့ရဲ့လက်ချက်ကြီးရဲ့တိုက်ခိုက်မှုတွေတော့နှီးမျိုးစုံနဲ့အလားကောင်းလာလိမ့်မယ်။ဒါပေမဲ့ကြောက်စရာမလိုဘူး။ခရစ်တော်ရဲ့ဂတိတော်ရှိပြီလား။မရဏနိုင်ငံရဲ့တကားလို့ဒီမနိုင်ရဘူး။ဂျေရုဆလင်တိရွေငွေတွေရက်ဆိုင်ခြင်းနဲ့ပထမဆုံးသင်တော်ကစတော့စတော့စဖို့တော့ထွက်လာပြီ။လမ်းခုလမ်းမှာငွေရအကုန်လုံးတရားဝင်ကငွေရနေရဆိုင်လာငွေနဲ့လာတိုက်ခိုက်တယ်ငွေကြီးရထိုက်ခဲ့တယ်နံပါတ်1ပဝန်ကြီးရကြောက်ခဲနဲ့ပေါ့ပြပဝန်နဲ့တိုက်ခိုက်ရနံပါတ်2နိုင်ငံတော်ဆွေရကအမိနဲ့အပိတ်ခံရတယ်ဒုအမျိုးမျိုးတော့တိုက်ခိုက်နေတော့လာပါတယ်ဆရာကတင်းတော်အနေနဲ့ဖြစ်လာပြီဆိုရင်အတိုက်ခိုက်ဆိုတော့မရှိဘူးဆိုတော့မရှိရပါဘူးရှိပါလိမ့်မယ်ဒုတော့ကြောက်စရာမလိုမရဏနိုင်ငံရဲ့တကားလို့ဒီမနိုင်ရဆိုခရစ်တော်ရဲ့ကတိတော်ကြောင့်ဒီနေ့ဒီလိုအတိုက်ခံနေကြရတဲ့ကျွန်တော်ဒီတိုးတက်နေတာဖြစ်ပါလေ။အာမင်။အာမင်။အာမင်။သူနည်းလောက်မဲ့ဒီနမဒီမာလေးပဲခင်ဗျားတို့နဲ့ထိုက်တာနဲ့အတိုက်ခံနေလို့အနည်းမျိုးဆုံးနဲ့ရှိကောင်းရှိပါလိမ့်မယ်။ဒါမဲ့ကြောက်စရာဘယ်လိုပါဘူး။သူအတင်းကိုမရဏနိုင်ငံရဲ့တကားလို့ဒီမနိုင်ရဘူးဆိုရဲခရစ်တော်ရဲ့ကတိတော်တိုင်းဖြစ်ပါလေ။ဟာလေလုယာ။အာမင်။ကကပုဂ္ဂိုလ်ကြီးရတိုက်ခိုက်ခြင်းနဲ့တိုက်ခိုက်ခြင်းတွေလည်းလာလိမ့်မယ်။တခါကအသင်းတော်တကူလုံးအနေနဲ့လာတိုက်ခိုက်တဲ့လူတွေလည်းရှိကောင်းရှိလိမ့်မယ်။ရှိပါလေစေ။မရဏနိုင်ငံရဲ့တကားတို့ဒီမနိုင်ရဘူး။ဘာနဲ့တူလဲဆိုတော့တရစ်ပင်တပင်ဟာအတီးများဆိုတော့ဒီရဲ့လူရဲ့ကြောက်ခဲတဲ့ပေါက်ချတယ်။ကြောက်အတီးခိုးခြင်းတို့။ဟောရမလား။အပေါက်မကန်ရတဲ့တရစ်ပင်ကလည်းတိမတိရဲ့ပဲဖြစ်ပါလိမ့်မယ်။ဆက်ကမှာကျွန်တော်တို့အပေါက်ခံရတယ်ဆိုရင်တော့ဂျေဇုကဘယ်စားချိမဖို့ပဲလုပ်ပါလိမ့်မယ်။အာမင်။အတိုက်ခံခံရတယ်ဆိုရင်ဒါကြောင့်ကျွန်တော် oneness ရမလိုပါဘူး။ဒါကြောင့်မကျွန်တော်ပြောချင်တာကအသက်တာအသိတော့ပြတယ်။မရဏနိုင်ငံရဲ့တကားရဲ့တိုက်ခိုက်မှု။နောင်ရှိဘူး။သာသမန်ရဲ့ prayer မျိုးဆိုတော့အမျိုးညာရှိပါလိမ့်မယ်။ဒါပေမဲ့အဲ့ဒီကြားရတဲ့ကျွန်တော်ခရစ်တော်ကကတိထားတယ်မရဏနိုင်ငံကတကားလို့ဒီမနိုင်ရဘူးဆိုတော့ကြောင့်ကျွန်တော်တို့အဲ့ဒီကြားလေးမွေးကြိုက်လို့ဆက်တဲ့သူတက်တာဘုံပဲဖြစ်လာပါလိမ့်မယ်အာမင်ကြောက်စရာအားငယ်စရာမရှိပါဘူးဒါကြောင့်ဒီနေ့ကျွန်တော်ပထမနေ့သင်ခန်းစာမှာဒီအချက်ကတော်တော်လေးအရေးကြီးတယ်လို့ကျွန်တော်ခံယူပါတယ်နံပါတ်1တဦးစီတိုင်းယေရှုပေါ်မှာတည်တော်သူများဖြစ်ပါစေအာမင်နံပါတ်2ယေရှုကိုယ်တိုင်တည်ဆောက်တော်သင်တော်ဖြစ်ပါစေနံပါတ်2ယေရှုရဲ့တင်တော်ကလည်းဖြစ်ပါစေ။နံပါတ်4မရဏရဲ့တကားလေးကမနိုင်ဘူးဆိုတာတည်တဲ့ဆက်ပြီးတော့အာမန်နဲ့အချစ်တော်တင်တော်ဖြစ်ဖို့ဖခင်ကောင်းချီးပေးပါစေ။အာမင်။ကောင်းချီးရပါသလား။ရပါတယ်။ဒီနေ့ပထမအချိန်နဲ့အခုက7နာရီခွဲတော့ပြီဆိုတော့ကောင်းတယ်လား။ကောင်းပါရဲ့။ဒီမှာနားမလား။နားပါတယ်။ဒီမှာစာဝတ်ချိန်တာမယ်နော်။ခဏလောက်မှတည့်ကြအောင်ယေရှုရေကောင်းကြီးရပါတော့လားဒီနေ့ကျွန်တော်ဒီနေ့တမင်တက်တဲ့မြန်မာလို့ပြောတာက
များစွာသောသူဒီပြန်နားထောင်ပြီးတော့ခေါင်းအားယူနိုင်ွက်ခဲ့ဖြစ်ပါတယ်လို့တကယ်တော့ကျွန်တော်ချင်းလို့ပြောရတော့ဘူးအတိုင်ပါလေဆိုတော့ကုမိခင်ပါသကားပါသကားဆိုတော့တရားများတာဒါပေမဲ့ဒီနေ့အများသောသူဒီရဲ့အချို့လူမှာကျွန်တော်မြန်မာလိုပြောရတယ်အကြောင်းဒီခွေကိုရှိစွေသူတွေကိုဟိုအများဆုံးနားထောင်နေအောင်ရှိစွေလုပ်ပြပါလို့များသောသူတွေဒါကျွန်တော်တို့ကျွန်တော် full gospel assembly အတင်းတော်တပည့်စကားပြောရမှာပေါ့မိဒီကန်ကနမိဒီအတင်းတော်ဘုရားမဆူဒါအရေးကြီးတဲ့စကားဖြစ်ပါလိမ့်မယ်ဒါကျွန်တော်ကိုယ်နဲ့ကိုယ်ဖျားတကယ်တကယ်ဖွင့်ပြလို့ကျွန်တော်လည်းပဲဂျေစုတော်တကယ်ကြောင့်နားလေတာလည်းအခွင့်ဖြစ်ပါလိမ့်လို့အဲ့ဒါလေးကိုကျွန်တော်တို့ဒီပြင်မြန်မာပြည်သူပြည်သားတွေကိုဒီခါယူချက်လေးရအောင်ဝင်ပြချင်ပါတယ်မိဒီအတင်းတော်မဆူကျွန်တော်တို့ focus ပဲသူတက်ဖို့အတွက်ကျွန်တော်ပြောရမှာပေါ့ခရစ်တော်ရဲ့ကိုခန္ဓာတကူလုံးဘယ်ကိန်းကနဘယ်နာမည်ဘယ်ခန္ဓာသူတက်စီချင်လို့ဒီခါယူချက်လေးရကြပါစေလို့ဆိုလဲစေတနာနဲ့ဒါကြောင့်ဘယ်တင်းတော့ဆိုဒီခါယူချက်မှန်ရင်မှန်တယ်ဆိုရင်တော့ယေရှုခရစ်ကသူ့ဘုန်းတော်တင်ရှာစီပြီးတော့သူ့အတင်းတော့သူတိဆောက်တော့မှာဖြစ်ပါတယ်လို့အချိုးရှိပါလားအချိုးရှိတာမှာဖြစ်ပါတယ်လို့အာမင်ဆရာဒီမှာလာကြတဲ့ညီကူမမတွေကိုကိုကိုလည်းပြန်ဆက်ကကြအောင်ကျွန်တော်တို့တိောက်စီတိုင်းလူအပေါ်မှာမဟုတ်ဘိုက်ဆန်ပေါ်မှာမဟုတ်အချီးပေါ်မှာမဟုတ်ယေရှုတိောက်ချောက်ပေါ်မှာတိဆောက်တော့ဖြစ်ပြီးတော့ယေရှုခရစ်ကကျွန်တော်တို့တိောက်စီတိုင်းကိုတိဆောက်တော့ဆုတောင်းကြရအောင်အာမင်အဲ့ဒီတော့ယေရှုရဲ့အသင်းတော်ဆိုယေရှုရဲ့ဘုရားချီးမွမ်းတဲ့တည်းဖြစ်ဖို့မရဏနိုင်ငံရဲ့တကားလို့ကမနိုင်ရဘူးဆိုတဲ့အတိုင်းပဲခမည်းတော်ဘုရားမှာပဲဘာလို့ပဲတိုက်ခတ်အတိုက်ခံလို့ရှိအောင်ရှိနေတယ်ဒါပေမဲ့မနိုင်တော့ဘူးဆိုတော့ကိုတည်တဲ့နေချင်းဆိုချီးမွမ်းနေအသက်တာတည်းကိုနောက်ဆုံးခဏစက္ကစလုံးချရအောင်ဟာလေလုယာ